တော့သင်ခန်းစာလေ့ကျင့်ခန်းဆက်လိုက်ရအောင်အခုကျွန်တော်ဟောဒီ raw ဆိုတဲ့ဟောဒီစာသားစာလေးကျွန်တော်ပြုလုပ်raw ဆိုတဲ့စာသားဒီစလုံးတစ်ဆိုင်ထဲမှာဒီခြေရလေးတွေထည့်သွင်းထားတယ်အဲ့တော့ကျွန်တော်အရင်ဆုံးတောင်းမှစတူကန်လေးတစ်ခုကျွန်တော်ပြုလုပ်လိုက်မယ်အဲ့တောင်းမှစတူကန်လေးထဲမှာနော်အဝါချောက်အရောင်လေးထည့်ထားလိုက်ဒီထဲမှာကျွန်တော်ခြေရလေးတွေဖန်တီးဖို့အတွက်ပုံလေးတစ်ခုကိုကျွန်တော်ထည့်သွင်းချင်ပါတယ် file ထဲကနေပြီးတော့ place အဲ့ place ထဲမှာကျွန်တော်တိမ်ပုံသဏ္ဍာန်ပုံလေးတစ်ခုကိုထည့်သွင်းပြီးတော့သုံးချခြင်းအကယ်၍မိမိမှာဘိုးတိမ်ပုံသဏ္ဍာန်ဓာတ်ပုံမရှိဘူးဆိုရင်ဒါ internet ကနေတစ်ခုကနေ download ယူလိုက်ပါအဲ့ဒီပုံကိုကျွန်တော်ကဘယ်လိုသုံးချမလဲဆိုရင်ဟောဒီထဲကနေပြီးတော့ black and white photo ဆိုပြီးတော့ရွေးလိုက်တယ်အဲ့လို black and white photo ရွေးလိုက်တဲ့အခါမှာတပုံလုံးပြောင်းနေတယ်ဒီထဲကနေပြီးတော့ image trace အဲ့ဒီ image trace ထဲကနေပြီးတော့tracing ဟော trace show ဆိုတာလေးကိုကျွန်တော်တင်လိုက်တဲ့အခါမှာဒီလိုတိမ်သဏ္ဍာန်လေးတွေကျွန်တော်ထွက်ပေါ်လာတယ်ဒီပုံစံလေးတွေပေါ့အဲ့တော့ကိုလိုတလောက်လေးတွေကျွန်တော်ဒီ research ကိုအပြောင်းလဲဒါလုပ်ပြီးတဲ့နောက်မှာဟာဒီပုံကို expand ဆိုပြီးတော့ကျွန်တော်ပြုလုပ်လိုက်တယ်အဲ့လို expand လုပ်ပြီးလို့ရှိရင်ဒီထဲမှာကျွန်တော်လိုအပ်တဲ့ဘိုင်းတွေယူမယ်လိုရာလေးတွေကျွန်တော်ဖြတ်မယ်ဖြတ်ဖို့အတွက် group ဟာဒီကျွန်တော်အမဲတန်းကြီးဖြတ်မယ်အဓိကတော့ကျွန်တော်ကိုကအမုံမွားဟိုချစ်တီချစ်လေးတွေကိုဒါကိုကပုံစံအမျိုးမျိုးလေးဖြစ်ချင်တာပါပဲဘယ်ပုံစံဖြစ်ရမယ်လို့တော့ဒါဆိုလို့ဟုတ်ပြီအဲ့ဒီဟိုဒီချေရလေးတွေဖြစ်သွားတဲ့တဏ္ဍာန်လေးတွေကိုရှုမယ်ပြီးရင်ကျွန်တော်ဒီဘက်မှာလာထားမယ်ဒါရွယ်စားလေးတွေကျွန်တော်သေးလိုက်မယ်အဲ့ဒီထဲမှာမှကိုလိုအပ်တယ်လို့အနေထားမျိုးစုံကျွန်တော်ခြေသားပေးမယ်control G group ဝတ်ထားလိုက်တယ်ပြီးရင်အရွယ်စားခက်တိတိလေးပုံပုံမွားလေးဒီလိုလေးသဘောတရားဖမ်းအဲ့တော့ဟောဒီထဲမှာဒါကိုကဟိုမရောက်ဒီမရောက်လိုက်ချဲမယ်ပုံစံတွေကိုပုံတင်နည်းနဲ့စီမချဲပဲနဲ့ဒါလိုတလို့သေးလိုက်ခြုံလိုက်ချဲလိုက်နော်ဒီသဘောမျိုးကျွန်တော်ချဲကြည့်လိုက်ဒါမှကျွန်တော်ဒီခုနစလုံးလေးကိုသွင်းတဲ့ခါမှာပုံကနည်းနည်းလေးဟိုသဘောတရားလေးနဲ့ကြည်လာမှာဒီသဘောလောက်လေးဟုတ်ပြီအဲ့တော့သူ့ကို control G ဆိုပြီးတော့ group ဖွဲ့ထားမယ်ပြီးရင် hoi type 2ကိုရွေးတယ် type 2ကိုရွေးတယ်ကလစ်ချတယ်အဲ့တော့ကျွန်တော်စာသားလေးရလိုက်တယ်ကိုလိုချင်တဲ့ font သုံးချလိုက်မယ်ဟ
အဲ့စလုံးလေးကိုကျွန်တော်ဖြူရောင်လေးပြောင်းလိုက်ပြီးရင်ဒီ object နှစ်ခုကို select မှတ်ပြီးတော့ Hori opacity ဆိုတာကိုဝင်မယ် make mask ကိုနေလိုက်ပါအဲ့လိုနေလိုက်တဲ့အခါမှာခုနကစလုံးဒီ raw ဆိုတဲ့စလုံးဖြူရောင်လေးကိုဝင်သွားပါတယ်အမှန်တော့ raw ဆိုတဲ့စလုံးဖြူရောင် area အတွင်းထဲမှာပဲဒီပုံကိုဒါဖော်ပြခွင့်ပေးတဲ့သဘောမျိုးပါအဲ့ကိုလိုချင်တဲ့ပုံစံရွှေပြောင်းလေးနဲ့ကြည့်ကျင်တယ် opacity ကိုယူတယ်ဟို link တန်ကြိုးလေးကိုဖြုတ်တယ်ဒီဘက်ကိုရွေးတယ်အဲ့ဒီဘက်နည်းနည်းလေးတိုးကျင်တာကိုလိုဒီလိုမျိုးပြားတာကြီးလုပ်လို့ရမယ်ဒီသဘောလေးပေါ့ပြီးရင်ဒါကိုကျွန်တော်ပျောက်ပြက်မသွားအောင် opacity မှာ link ကိုဟိုတန်ကြိုးလေးပြန်ပြီးတော့တန်ခွင်းလေးခတ်ထားပြီးမယ်ဒီသဘောတရားလေးဟုတ်ပြီအဲ့ဒီနောက်မှာကျွန်တော်ဟိုဒီ design လေးကိုတာမယ်ဟိုဒီဂီတာပုံလေးဂီတာပုံလေးကိုကျွန်တော်စောင်းပါမယ်ဟိုဒီ raw ဆိုတဲ့စာသားလေးကိုသူ့လိုပဲလိုက်ပြီးတော့ကျွန်တော်စောင်းပါမယ်ဟိုဒီလိုပုံစံအဲ့တော့ဒါကိုကျွန်တော်က background t-shirt အမဲအောင်ပေါ်မှာကျွန်တော်ကတစ်စိရက်ကိုသုံးပါဆိုတော့ design လုပ်ရတာပိုကောင်းအောင်လို့အမဲအောင် design အမဲအောင်လေးကိုနောက်မှခံထားပေးလိုက်တယ်ဒီလိုပုံစံလေးကျွန်တော်ဖြစ်မှာပေါ့အဲ့ဒီနောက်ကျွန်တော်ဆက်ပြီးတော့ကျွန်တော် brush လေးနဲ့စလုံးလေးရေးချင်ပါတယ်အဲ့တော့ကျွန်တော်အရင်ဆုံးကိုရေးမဲ့စလုံးလေးအရင်ဆုံး brush လေးတစ်ခုကိုဒါဖန်တီးလိုက်မယ်အဲ့ brush လေးကို window ထဲကနေပြီးတော့ဟောဒီ brush ထဲကိုထည့်လိုက် a brush okay အဲ့လိုထည့်ပြီးတော့မှကျွန်တော်စာလေးရေးလိုက်ဒီ brush ကိုရွေးထားမယ်အဲ့တော့ဟုတ်ပြီအဲ့တော့ဒါကိုကျွန်တော် RADIO radio ဒါတော့ design စစံလေးပါကိုတက်သလိုလေးစီမံလိုက် brush ကကြီးနေနည်းနည်းလေးဒါသေးလိုက်မယ်ပြီးရင် control G group ဖွဲ့လိုက် group ဖွဲ့လိုက်ပြီးရင် object ထဲကနေပြီးတော့ expand appearance appearance ပြီးရဲ့နောက်မှာသူ့ကိုကျွန်တော်ဘေးကို stoke ကိုမိကိုရအောင်လေးမိကိုရအောင် stoke လေးကိုကျွန်တော်အပြင်ကိုကွတ်မှာ stoke box ကိုဖွင့်တယ်အပြင်ကိုကွတ်ဖို့အတွက် line stoke to outside ကိုရွှေ့မယ်
ဟောဒီလိုအဲ့ဒီမှာဒီ stroke ထဲမှာတချို့မလားမပရှိတဲ့စိတ်ပိုင်းလေးတွေ stroke ကတချို့နေရာမှာရန်ကိုကျွန်တော်ဒီလိုပြင်ဘက်ကိုဖောက်ထွက်တယ်ကျွန်တော် stroke ထဲမှာအဲ့တော့ဒီ limit ကိုလိုသလောက်ကျွန်တော်ခြေလို့ရပါတယ်အဲ့ limit ကလေးကိုကျွန်တော် short လိုက်တယ်အဲ့ဒီတဲမှာကိုသိပြီးတော့အထာမချတဲ့ဘိုင်းလေးတွေပြင်အောင်မယ်သူ့ကိုပြင်မယ်ပြင်ဖို့တဲ့ object တွေကနေပြီးတော့ expand appearance expand appearance ပြုလုပ်လိုက်ပြီးတော့ဟောဒီတချို့စွန့်ထွက်နေတဲ့နေရာကို shape data တူကျွန်တော်သုံးဆွဲလို့ရမယ် order ဖိပြီးတော့နှိပ်တယ်အဲ့တချို့မတက်ရတဲ့ဟိုထွက်သွားတဲ့စိတ်ပိုင်းတွေကျွန်တော်ဖြတ်တောက်ပလိုက်တယ်တချို့နေရာလေးတွေလိုအပ်ချက်ရှိတဲ့နေရာတွေကျွန်တော်ဖြည့်မယ်အဲ့တော့ဒီသင်ခန်းစာလေးကိုဒီမှာပဲကျွန်တော်အဆုံးသတ်လိုက်တော့